မိဘမယ်တွေဒါမကချို့တဲ့ကလေးငယ်တွေကိုပါစောင့်ရှောက်မှုတွေပြုလုပ်ပေးနေတဲ့ရွှေပြည်သာမြို့နယ်မှာရှိတဲ့မျိုးဆက်သစ်လူငယ်ဖွံ့ဖြိုးရေးပရဟိတကိဟအကြောင်းကိုရုပ်သက်မှတ်တမ်းအနေနဲ့ကြည့်ရှုအောင်မှာဖြစ်ပါတယ်1969ခုနှစ်မှာပေါ့နော်ကျွန်တော်ရှိပြီးတလို့ဆောင်သွားတဲ့အခါမှာကျွန်တော်အိမ်မီးနာကရောသွားရင်းလာရင်းနဲ့ဒီလမ်းဘေးနားမှာကလေးတငယ်တွေကပလတ်စတစ်ကောက်တာတို့လမ်းဘေးမှာအိတ်တာတို့တောင်းစားတာတွေကလေးတွေကျွန်တော်တွေ့တဲ့အတွက်ကြောင့်ဒါကျွန်တော်ရှင်ထင်မာတာကိုခံစားမိတဲ့အတွက်ကြောင့်ဒီလုပ်ငန်းဒီကလေးတွေပြုစုဆောင်ရှော့ဖို့ကျွန်တော်စတင်ခဲ့တာဖြစ်ပါတယ်ကလေးတွေကတော့အနေနဲ့ရရက်ကပါပဲအထူးသဖြင့်ချင်းပြင်းနေမှာနောက်ရခိုင်ပြင်းနေနောက်ရှမ်းပြင်းနေနောက်ကချင်းပြင်းနေစတဲ့ဖြစ်အထူးသဖြင့်တော့နေဆက်တတတဲ့မှာဒုက္ခဆင်းရဲရောက်နေတဲ့ကလေးတွေကနေပြီးတော့ဒီတရင်ကြားတဲ့အခါမှာတာနာပြုတ်ဆရာတွေကရောနောက်တရှုကျွန်တော်တငယ်ရှင်းတွေတရှုကလည်းဒီအကြောင်းကိုကလေးလုံကအဲ့လိုစတင်တဲ့အကြောင်းကြားတဲ့အခါမှာအထူးသဖြင့်ဒုက္ခရောက်နေတဲ့နေဆက်တတကလေးတွေပုံရောက်လာတာများပါတယ်ခင်ဗျာတရှုအတီတကယ်ဝေးလံခေါင်းပါတဲ့ဒေသတရားနေပြောလုံးဝပြန်မတင်နိုင်တော့ဘူး။နောက်မိပါတယ်လည်းမထောက်ပါနိုင်တော့ဘူးဆိုတဲ့ကလေးတွေကြတော့တရှုရှင်နေနဲ့15နှစ်အောက်ကလေးတွေကိုလည်းကျွန်တော်လက်ခံပြီးတော့မှကြောင်းထားပြီးတော့မှမပြည့်စုံဆောင်ရှောက်ပေးနေပါလေ ဒီကလေးရဲ့စာဝတ်နေရတဲ့ကအတိအရတော့ဒီဟာငွေကြီးပိုင်းကြတော့လည်းပဲကျွန်တော်တို့မှာလေရှိတယ်ပေါ့နော်။နောက်ဒီမှာမွညွေရင်းနေနဲ့နွားချံလေးကိုရတယ်။နောက်တငရှင်းနေရယနေ့ရဝဲကပြည်တွင်းပြပတငရှင်းနေတဲ့တရှုတွေရှိတယ်။နောက်အသင်းတော်ကလည်းနေနေပါပါထောက်ပံ့ပေးတာတွေရှိတယ်။နောက်ကမ်ပဏီတရှုကလည်းရန်ပိုင်ရန်ကာလာပြီတော့မှထောက်ပံ့ကူညီပေးတာတွေရှိတယ်။နော်အခါအားလျော်စွာလှူရှင်တွေကနေပြီးတော့ထူထမ်းပြီးတော့မှအဲ့လိုဟာလေးနဲ့ပဲကျွန်တော်ပုံမှန်လေးပတ်နေတယ်ပညာရေးကအတိအကျကျွန်တော် first priority လို့ခေါ်ရမှာပေါ့နော်ကလေးတွေရဲ့ပညာရေးမြန်မာတူးတက်လာဖို့ကကျွန်တော်ရဲ့အတိအကျရည်ရွယ်ချက်ဖြစ်တယ်။ဘာလို့ဆိုကလေးတွေကပညာမရှိတဲ့အခါမှာခုနဒီဘဝကိုရောက်သွားကြတာဖြစ်တဲ့အတွက်ကြောင့်ကျောင်းပညာကိုသင်ကြားပေးဖို့ကလေးတိုင်းကိုကျွန်တော်ဆောင်ရွက်ပေးပါတယ်။နောက်ကျောင်းမှာလည်းသင်ကြားမှုပိုင်းသိမလုံလောက်တဲ့အခါမှာလည်းပဲကျွန်တော်ကကုရန်စီရန်နေကြတော့ကျွန်တော်ကျူရှင်တွေကိုကျွန်တော်ကထားပေးပါတယ်။အမှ2000 3000စတဲ့ပြေပျိုးရှင်တွေထားပြီးတယ်။အဲ့ဒီအပြင်ကိုမလော်ရားနဲ့အလေရန်တွေအတွက်ကြတော့ကျွန်တော်ဒီမှာအပြင်ကဆရာရှမ်မတွေကိုခါပြီးတော့မှဒီမို့သူကြောင်းမတက်တဲ့အချိန်လေးတွေမှာအဲ့ဒီရှင်ကိုစာချက်တဲ့အချိန်လေးအနေနဲ့ကျွန်တော်သတ်မှတ်ပြီးတော့မှသူတို့ဖြစ်တော့တင် जा ပြေရှင်အားဖြင့်ဒီလိုပဲကလေးတွေရဲ့ပညာရေးဘဝမြန်မာတူတက်လောင်းကျွန်တော်ကိုဆောင်ရွက်ပေးနေပါတယ်အဓိကခက်ခဲကတော့ကျမတို့ဒီမှာစာရေးကိရိယာတော့မလုံလောက်ဘူးအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ကျမတို့ကဒီမှာကျတော့ volunteer သဘောမျိုးပို့ပြီးတော့များတယ်ဆက်ဆံမတွေကဒီမှာစာသင်တဲ့ဆက်ဆံမ volunteer သဘောမျိုးပို့များတယ်ဆိုတော့လစာဒီပါဒီဆိုလို့ရရှင်လက်ဒီမှာခလေးရလည်းလူရလည်းများတယ်အဲ့လိုမျိုးဆိုတော့လေဆက်ဆံမတွေအဓိကတော့အဲ့လောက်ထိလည်းမထောက်ပံ့ပေးနိုင်ဘူးအဲ့လိုဆိုတော့ဟိုကိုယ့်ရဲ့တခါလေးကျလို့ရရှင်ကိုယ့်ရဲ့ပတ်စံလေးကစိုက်ထိုးရမယ်ဒါမျိုးတွေတခါလေးကြလို့ရှိတတ်တယ်အဲ့လိုဆိုကျမရဲ့အဓိကခက်ခဲရတော့လေဒီစာရေးကိရိယာအဲ့လိုမျိုးအဆုံးလို့ခြင်းလေပြီးပြီဆိုလို့ရရှိရင်ဆရာတွေလည်းပြန်ပြီးထပ်ပြီးတော့လို့ခြင်းလေဒီထပ်ကိုပထပ်ပို့ပြီးတော့တော်တဲ့ဆက်ဆံမတွေပေါ့နော်အဲ့ဒါတွေထပ်ပြီးတော့လည်းလို့ခြင်းလေဒီကလေးအတွက်ကျမရဲ့ဝင်တာစိတ်ပါပြတော့
ကျွန်တော်လှုပ်ဆောင်ပေးတဲ့အပိုင်းမှာကုနာလို့ညာနာပိုင်းနဲ့ပတ်သက်လို့ပညာရေးဟောပေးတယ်လို့ကျန်တဲ့ဒီခန္ဓာပိုင်းဆိုင်ရာနဲ့ပတ်သက်လို့အားကစားလေးတွေပေါ့နော်ကျွန်တော်အားကစားလေးတွေလည်းပုံမှန်ကိုအားကစားခြင်းလေးကိုကျွန်တော်တတ်မှတ်ပေးပါတယ်ပုံမှန်၄နာရီကနေပြီးတော့၅နာရီညနေပိုင်း၄နာရီ၅နာရီကိုကျွန်တော်အားကစားခြင်းအနေနဲ့မင်္ဂလာအပေါ်လီဘောလေးတွေနဲ့နောက်ကြတဲ့ဟိုကျိုးခုံလေးတွေယောက်ျားလေးဆိုရင်တော့ဟိုမှာချင်းလုံးခတ်တာကြီးဘောလီဘောကစားတာတို့ပါတို့စတဲ့ဖြစ်ပေါ့နော်ဒီလိုအားကစားမှုလေးတွေကိုကျွန်တော်အမြဲတမ်းဆောင်ရွက်ပေးပါတယ်ကျွန်တော်ဒီကြောင်းရဲ့အတိအလိုအပ်ချက်တစ်ခုအနေနဲ့တော့အခုလက်ရှိယောက်ျားလေးဆောင်တာခန်းကနည်းနည်းကျင်းတဲ့အတွက်ကြောင်းလူ30နဲ့9ယောက်စာအဲ့ဒါမှနေဖို့ကနည်းနည်းဟာခက်ခဲရှိပါတယ်။ຫນွေမူဆောင်တူရာတီနဲ့သူအဝတ်စားလေးတွေတော့သူပြည့်စုံလာပြီမဟုတ်တော့ညာအခုတဘောကတော့ဆောင်ရာတီမှဆိုရင်ຫນွေစတီတွေတော့မရှိသေးဘူး။ကလေးရဲ့အတွက်ကတော့ကျွန်တော်မျောလင်းချက်တော့ကြီးကြီးမားမားကျွန်တော်မျောလင်းထားပါတယ်။အမားကတော့ child right ပဲကျွန်တော်ပြောရမယ်။ကလေးရဲ့အခွင့်အရေးပဲတည်တာ။ဆိုတော့ယနေ့မြန်မာပြည်ရဲ့အခြေအနေအရဆိုလို့ရှိရင်တိုင်းနယ်ပြည်နယ်အသီးသီးမှာသလကောက်နိုင်ငံရေးစီးပွားရေးအရလည်းပဲသိပြီးတော့မဖွံ့ဖြိုးသေးတဲ့အခါမှာအထူးသဖြင့်နေဆက်တ္တမှာရှိတဲ့ကလေးသူငယ်တွေရဲ့ပညာရေး၊နောက်ချင်းစရိတ္တနဲ့လူမှုရေးနဲ့အသွေးအခေါ်တွေနဲ့ဖွံ့ဖြိုးတိုးတက်မှုကျွန်တော်ကြည့်တဲ့အခါမှာနေဆက်တ္တတွေမှာပိုပြီးတော့ဒီစောင့်ရှောက်မှုလုပ်ငန်းလေးတွေကိုပို့တော့တွန်းတွန်းကျစီကျွန်တော်လှုပ်ဆောင်သွားနိုင်မြေဆိုရင်အကောင်းဆုံးဖြစ်မှာပဲလို့ကျွန်တော်ကအဲ့လိုပဲမြင်နေပေါ့နော်ဒါကြောင့်မလို့တခြား NGO အဖွဲ့တွေနဲ့တော်လကောင်ဘာသာရေးအသင်းအဖွဲ့နဲ့တော်လကောင်အင်တိုက်အားတွေလှုပ်ဆောင်သွားကြမယ်ဆိုလို့ရှိရင်ဒါနေဆက်တ္တမင်းရောတနိုင်ငံလုံးမှာဒီလိုစာမတင်နိုင်တဲ့အခွင့်အရေးမရနိုင်တဲ့ကလေးတွေဟာခွင့်ရရလာပြီးတော့မှသူလည်းလည်းတနည်းကြရင်ဖွံ့ဖြိုးတိုးတက်တဲ့လူငယ်များဖြစ်လာမယ်လို့ကျွန်တော်အဲ့လိုပဲယုံကြည်ပါတယ်